个时间段进来的嘛？时间段变短了？短没？时间段的进来的嘛？进来的，时间段变好吗？短没？短，时间短。要不要紧？陪我等一会，我爱不完的，我那些钱的，别耽搁了，等不完，等交完就来。陪不完再交那个，阿里有哈达里呢，发不了，等得生活到嘛？阿罗那个时间好吧？我去电话里，我苦了碰你们睡觉，还没收米的。今天都没人干，干也蛮饿的了。干些，但某些要干的，哎，没有，没这么面了，哎，面那边这么面了。啊，比如也，比如也，那边也是买的，啊，最容易的。我带有两部机，现在买，我包三张两部机。现在买呀，现在有嘞，现金，我买三两面嘞，我包是三两面。你讲到底要不要变咯？他妈生产没？谁讲我到底要不要变咯？他妈生产。啊，不如三百多嘞，说，平路也活泼，开开里的，路边伢先得要不，再几两银，不如开开里的撇得。那不如你那家罗嘞，别嘛出不了半半，都半三罗嘞，三百平嘞，阿拉里头面路，过年嘞。不得将我那个配合不了，这个还是我不，我呼吸不了，打配合打，俺那讲搬呢，打也没不了，给配合多少，打的六倍来没，后面段嘞，今年六倍伢生意嘞，我靠不了六倍嘛哩，阿龙那啥，他没有带的，他包里吧呗。配合吧，啊，来个这里去呢，啊，俺讲啊，说，地来有赚的哩，赚的是啊，高价在这里多。老大说：“你既然你老爸，别人呢？我这个脾气大，别人呢没注意到家了。别人的朋友苦情的，老不老奶奶帮不下来，讨管下来。哎，这都里里不都变啥么嘞？别人呢不都注意么嘞？俺那里里边，这个也耐心了。哎呀妈，这家里老人了，朋友最近呢，别人来对路下来，然电视毕竟呢，毕竟呢，人家里的，许多些的那边家里的，在差别就压的，是不？他那里有个保价比较，所以地来那个越起来价。过路啊咯，你俩我那边伢，他妈台湾说咯，那边伢他妈生产没差别嘛不？你那就没包开不咯？要不啦？那就三里的西，凤林的那一家的，他们呢，都是嘛，都是哈呢，都是阿伯们的西边的，那包开当然不要不啦？古罗年代叫做爱路，都阿比苏联那路路路没了，阿不就说路边伢他妈十几把的，那不然那时候路没太嘛嘞，配也特别大，他们的路边伢老家配也，新年旧年年过的阿龙嘞古罗配好不咯，路边伢他妈十几年路嘛是不，苏联那路了路路没了，大概比比那路比差别没路，啊，广东偏了差别没路，时间差不了你嘞。在哪里的？凤山里的？在山木啊？好，不留你的事了。嗯，在哪里的呀？咯，古那些家里的，小可嘛比较高些，他妈个啊，阿里啊，三那半心的，啊，对对对，那我这太阳没下个，皮也硬不滑不，皮有点因为红硬不滑呢，骨那些也脆的，他那个嘞，顶不滑，顶也焦红出来，皮也不滑在焦里不，阿里有哈达里呢，发不了，顶在生活当中，阿罗那个时间好吧？那边呀，我说的呀，以前的龙标在呢，就是那皮皮都是生的，对家。คุณตัวยืนนี่ยากเลยก็ดีดีต่อการตัวนี้เป็นธรรมตีกาจารมุตีเลยจริงๆแต่โบรีบะพี่จะได้เป็นอย่างชิงยี่เดียร์มีอะไรสิบาทเลยเดี๋ยวจะเรียนเนี่ยนะพี่ก็รับพี่จารับไปไอ้เด็กเบลวัวตีละลีบูลีมาชีลีมูมาเนี่ยนะมาเปลี่ยนลงเนี่ยเปลี่ยนลงเปลี่ยนอะไรเดี๋ยวหาเนี่ยเนี่ยนะเนี่ยจะแท้ๆตัวมาเราอยู่ในเปลี่ยนลงที่ยีเดย์ตัวละอะไรละลีมูมาเมลีเดรีมาอะไรดีดีอะไรจะยังจะดีกูจะยังจะเอาเราพยายามยังต้องจบกูตั้งใจดีกว่าอู้ลูกที่พี่ย่อสุดเลยปุ่นยังมีเนี่ยพี่ย่อตัวลูกไม่ยากฮัลโหลไม่ยากเลยพี่ย่อเราได้เอาที่จะมาที่จะเราตู้เด้งเราจะพี่พี่ยกว่าสุดเลยปุ่นยังรู้เพี้ยมาตีเจ้าไอ้ดอกโอ้สั้นสั้นเตะเตะ
ဆန်းသက်မှုလေးတွေကိုအများကြီးရှာတယ်ဒါပေမဲ့ဒီရဲမှာအဟောင်းလေးတွေပါနေတယ်သူ့တရေမှန်လေးတွေနဲ့သူ့လေမှန်တဲ့ပုံစံလေးဖြစ်အောင်တော့ကလေးလေးတွေကြည့်ရတဲ့ကလေးလေးတွေပေးသက်ပျော်ရွှင်မှုရတယ်လို့ကြည့်တဲ့ကလေးလေးတွေလည်းသူတို့တကွက်ကောင်းလေးရရနှစ်ကွက်ကောင်းလေးရရအဲဒီလိုတိုင်းတာလေးတွေရစီခြင်းလို့ခုနကဥတော်မောင်ပြောလို့ပါပဲဖုန်းနဲ့ရိုက်လို့လည်းဖြစ်တယ်ဒါပေမဲ့ပေါ်ပေါ်ကြီးမလုပ်ခွင့်နဲ့စစ်စစ်မှန်မှန်လေးတော့တုတ်ပြဖို့အဲ့လောက်ကြီးယူရထားပါလေအခက်ခဲလေးတွေကတော့ရှိကြပါလေပြလုံးမှာထိုးနေကြည့်သွားပဲကိုကကြိုးစားပြီးလှုပ်လိုက်ပြီးနဲ့တစ်ဖက်ကလေမှုမမှန်လာပါလိုက်အဲ့ပြလုံးကတချမ်းတင်သွားတာလို့တချမ်းပယ်ထွက်သွားတာလို့ဒီလိုလေးယောက်မိုးရင်ငမော့စေရိုးတင်ညွန့်တဲ့လေးတယောက်နဲ့တယောက်အာကြီးတော့သူ့ဘာလုပ်မယ်ဆိုတာဖေကြီးကသိတယ်ငမော့ပါစားဟားလိုက်တာနဲ့ဖေကြီးဘာလုပ်ပါလာရမယ်ဆိုတော့ပြီးဘိပဇဟားလိုက်တာနဲ့ဘာတဲတော့မယ်ဆိုတာငမို့ကပြီးကိုစိန်ရောကပြီးတယ်ကုမိုးရီကပြီးအဲ့လိုအာညီတဲ့ဟာကြီးတွေဖြစ်အောင်တော့ဒီတိမမှန်လေးတွေနဲ့အတက်နိုင်ဆုံးလုပ်ပြမယ်လို့ပြည့်ချက်ကိုရှင်ရေးထားတယ်အဲ့လိုလည်းခံကြင်းထားပါတယ်ကြီးတဲ့ကလေးတွေလည်းတစ်ခါကောင်းရရနှစ်ခါကောင်းရရရရှိကြပါရဲ့အဲ့ခြံသာလေးတွေပါဒီလေကွာတိုင်းလက်လန်းမမီရောက်တဲ့ဟာတွေကြတော့လေအခုလက်ရှိမျက်မှောက်ခက်ကဲနောက်ပြီးတော့ကိုတို့ဒီဈေးစကားတွေနဲ့ပေါ့ဒါတွေလည်းပြန်ချိန်ရမယ်ဟိုအပေါ်ရန်ကြောတော့မဟုတ်ဘူးပေါ့ပါတဲ့ပါလိုက်တာတော့အတက်နိုင်မှုပေါ့သူ့ရဲ့ဘဝဇာတ်ကြောင်းဖြစ်တဲ့အတွက်သူနဲ့စီစဉ်ရစီစဉ်ရနောက်ဆုံးအဖေဆိုလို့ရှိရင်သူနေခဲ့တဲ့ဇာတိဟာအဖေနေတွန်တေးဘတ်နော်ကိုကြီးဟုတ်အဲ့ဘတ်ဒီပါလေတွားကြရမှာဒါသူ့ငယ်ဘဝကိုလိုချင်တယ်ဆိုအဲ့တွန်တေးလူတွေကလည်းဇွာတိတွားရိုက်ဖို့အတတ်နိုင်ဆုံးတော့ဟိုပါဖေတင်ဖြစ်အောင်တော့ကြိုးစားနေတာပေါ့ဒါမှမဟုတ်ဟိုကိုတို့မှာဘူဒီဘက်ခက်ကတိတဲ့အတိုင်းလေငွေကြီးရဲ့အတိုင်းတာနဲ့ဈေးစကားရင်းနဲ့နောက်ပြီးတော့သူနဲ့ ਈ ပဲလည်းမပြီးဘူးလေကျန်တဲ့နုပညာရှင်တွေလည်းကိုတို့ကပေါ်အောင်မှဆိုတော့ဒီဈေးစကားလေးရှိတယ်ဒါကြောင့်မလို့လည်းအားလုံးကိုကအခုညီတောင်းတာပါကိုအနေနဲ့ကြတော့အားလုံးဒီကင်မရာပိုင်းဆက်ပိုင်းဆိုင်ရာဘာညာတွေအားလုံးကကိုတိုင်းကိုပါဝင်ပေါ့အလကားအကုန်လုံးဒီတိုင်းကိုတဲပြီးတော့ကို free လောက်မှာကျန်တဲ့နုပညာရှင်တွေလည်းနုပညာကြီးရဲ့လို့တိတက်မတတ်မဖက်နဲ့ကိုတဲ့ဝိုင်းရင်တပါရင်ကိုရဲ့စီနီယာဒါအဖေကြီးဆိုလည်းဟုတ်တယ်ဖိုးဆိုလည်းဟုတ်တယ်ဆရာဆိုလည်းဟုတ်တယ်အဲဒီလိုပုံမှာပေါ့နော်ဟိုပါဝင်ပေးကြပါတတ်နိုင်တယ်လို့အနုပညာကြီးလို့တိတက်ရင်မတတ်မကြပဲနဲ့အဖေဆရာဖိုးဆရာတွေအတွက်ထမင်းတက်လုံးကျွေးတဲ့အနေနဲ့ပဲဖြစ်ဖြစ်ဟိုကိုလိုအနေနဲ့လည်းဟိုအလကားကြီးတော့မဟုတ်ပေါ့ငါနုပညာကြီးက3သိန်းတန်နဲ့5သိန်းတန်နဲ့ဒီလိုကြီးဂိုက်ကြီးမခံပဲနဲ့ကိုလိုအနေနဲ့တင်တင်လျောက်ပဲတဲ့နုပညာကြီးလို့ပြန်ပေးမှာပေါ့နော်ဒါလေးကိုလည်းကိုတို့ကူညီပေးပါလို့ဒါကိုတောင်းဆိုချင်တာနောက်ပြီးတော့ကိုတို့ရဲ့အစီအစဉ်လေးမှာလုပ်ငန်းရှင်တွေအနေနဲ့ကြော်ညာတွေပါတယ်ထည့်သွင်းနေတယ်ဆိုရင်လည်းကြော်ညာဖိတ်ခေါ်တယ်ဒါလည်းဟိုအကျိုးမြတ်ရလာခြင်းဒါဖေးကြီးတို့ပဲကိုတို့ကတကြမ်းမှမယူဘူးတပြားမှလည်းမတော်ဘူးအကုန်လုံးဖေးကြီးတို့အတွက်ပဲအဖေကြီးကနေမှကျန်တဲ့နုပညာရှင်တွေကိုကျွေးခြင်းနဲ့ပေးခြင်းနဲ့သူနဲ့ဘွားတူတွေခက်ခဲဖြစ်နေတဲ့နုပညာရှင်တွေကိုပေးခြင်းနဲ့ကျွေးခြင်းနဲ့သူတော်အခုကိုတို့ရိုက်တဲ့ဥစ္စာကိုလည်းနောက်ကနေပြီးတော့ပံ့ပိုးပေးတာစိတ်သုံးကောင်အမျိုးသားအာတိုစီအကျော်ပြည်စီအစားရှိတဲ့ဒီမြန်မာတိုင်းဆေးဝါးတွေပေါ့တော်လို့လေလိတ်သုံးကောင်ဆေးကုန်ကြီးရပဲဒါကိုလို့ရှင်နေစေကလေးတွေသူပဲစွမ်းသာပေးထားတာပေါ့အဲသူ့လိုပဲစွမ်းသာပေးခြင်းနဲ့သူတွေနောက်ဆုံးသူ့လိုပဲဟိုကြော်ညာရထဲသွင်းခြင်းနဲ့သူတွေရှိရင်လည်းဖိတ်ခေါ်ရဲဆိုတဲ့အကြောင်းဒါဖေးတို့အတွက်ကိုအကျိုးမြော့ပြီးတော့ဒါအလုံးမင်္ဂလာတင်ကောင်းပါလိုက်တာပေါ့နော်အတက်နိုင်ဆုံးတော့ကိုကတော့အညီဆုံးကိန်းအောင်လုပ်ရမှာပေါ့ဒီဘက်ခင်မှာအတိတဲ့အတိုင်းလေဟိုကော်ပီပဲညီးကြတို့ဘာလို့အများကြီးအများကြီးမီဒီယာ online နဲ့အလုပ်လုပ်ရတာအရင်လိုမလွတ်လပ်တော့ဘူးအခုနောက်ပိုင်းမှာတော်တော်ကျက်လာတာဒါလေးတို့အတက်နိုင်ဆုံးကိုအတိလေးနဲ့ပေါ့ကိုအတိစိတ်တက်ကလေးနဲ့နောက်ပြီးတော့ကိုရှေ့မှာလှုပ်တဲ့သူတွေစီကကိုတွေကဒီ line ကိုမထိုးပေါက်ဘူးသူအဲတော့ကိုရှေ့ကလှုပ်တဲ့သူတွေစီမှာမိနာနေတရားယူပြီးတော့လက်လန်းမိတော့ပေါ့မိနာနေတရားယူပြီးတော့အတက်နိုင်ဆုံးလောက်ကန်အောင်တော့တော့မှာပါနည်းတိမ်ဘွားတိမ်ကြောင်းကိုပြောမှစီမမောကမောဘွားမောကြောင်းရိုက်ထားတယ်ဖေးရအဲ့ဒါနည်းနည်းကြောက်တယ်ကြောက်တယ်ဆိုတော့ဒါလူရှင်တော်ကအဖြစ်ကိုရိုက်မှာဆိုတော့အများဆုံးတော့ဟာသပါအောင်တော့ရိုက်ရမှာပျော်စေးချင်တာဘူးဒီထဲမှာတော့ခြေခွဲမှုကြီးဟိုခေတ်တုန်းကခုလိုဖုံးနေမရှိကြဘူးအမေဆုံးပြီတဲ့တင်ညာလုံးမိုးလင်းကားကားရမှာငိုးနေတယ်ကားရှိတိုင်မုန်းရှိရောက်တာတဲ့
ไอ้เนี่ยอยู่ปี้แต่ไม่มีอ่ะတော့ไอ้เนี่ยน่ะปี้แต่ไม่มีอ่ะတော့ซ่าเลยครับอภิยุเนี่ยอนุปัญญาสมาธิเนี่ยအတွေ့အကြုံလေးညစွာကြည့်ပါရင်ဒါရင်းနဲ့ဒီရှင်တော်ဆိုတော့ဒီရှင်တော်မျက်နှာမြင်ဘေးသက်ယူရှင်နဲ့ပြုံးမြင်ညာပြောရင်းနဲ့တိတ်ဝင်းနေတာတွေတော့ခင်ဗျဖြောင်းရည်ကြီးဖြောင်းအဲ့ခံစားချက်ကခုနလိုပဲတိုင်မုန်းတော့မှာပဲသာဒီရာလေးတွေကိုများများပါအောင်မောဘွားမောကြောင်းရိုက်တာတော့ဆရာဥဏ္ဏတာရိုက်တယ်တကယ်တည်းဥဏ္ဏတာရိုက်ဘာလို့မကွေးမြတ်တော်ဘုရားပွဲပါအဲ့ဘုရားပွဲတော့အပိဇာကားတကားအပိအဲ့မှာလဲပွဲတော့မှာကာတော့ကာရင်းနဲ့အဲ့မောဘောမောကြောင့်ကိုဘိက္ခုတို့လည်းပါခဲ့ရတယ်အဲ့မှာပြီးအောင်ရိုက်ခဲ့တယ်ဆရာဦးနန္ဒဒါတွေဒါလုပ်ပြီးတော့ရိုက်တယ်အခုဘိက္ခုတိုင်းတာကတော့ဟိုရည်ရည်အောင်တော့အများဆုံးဆောင်းပေးပြရစီခါလီဘာလို့ဆိုလူရှင်တော်အနေဓာတ်ဆိုတော့ဖေးရတဲ့ဟိုပြောသေးရင်သာပဲအခုရက်ွက်တဲ့ကြသွားလိုက်လို့ခီးဆူတောင်းပြည့်ရဲ့ဆိုတော့အဲ့ဒါအဥဒိညုံကြီးဆိုပြုံးသွားလိုက်အိုက်ပီလီပဲဟဲ့ဘယ်ဘယ်မကြီးတောင်းပါပဲကိုမျက်နှာမြင်လို့ပြုံးသွားကြတယ်ပီတီလေးတစ်ခုပြသွားတယ်ဆိုရင်အဲ့ဒီအဲ့ဒါကျေနပ်မှုအဲ့ဒီတိုင်းတော့ပါအာဒီလိုကြီးဥဒိညုံကဘူးခရဘွားပျော်စရာလေးနဲ့ယူရဘယ်ဟုတ်ပါလဲကာကြငိုက်နေရတာဒီတော့ခမင်းငတ်ဘူးရဲ့မမရအဲတောင်ကြီးရပြန်တော့ရင်းမပဲပါခမင်းတို့ဝဲပါအဲ့တော့သုံးချက်လက်ထက်ပတ်စံနှစ်ချက်ပဲရှိတယ်ကားပေါ်အိပ်ပျော်ကြအောင်ဆောင်းနေတယ်အဲဆရာသိတယ်အိပ်လှိမ့်အိပ်ရောက်မင်းဘာလို့ထားမလဲကျွန်တော်အိပ်ပျော်ပါလို့ဘာအိပ်ပျော်ပါလို့မင်းပတ်စံမရှိလို့မင်းထားမှာကတော့ငါသိတယ်ဆရာသမင်းတို့ကလေးဝယ်ပေးတာဆရာကြီးကအဲ့ဆရာကြီးဒီမှာလဲဘီကူကဒီတထောင်စစ်ကိုကျွဲပခုံးထားဖောင်းအောင်နှိပ်ရတယ်စာတဟုတ်ရဘူးပြက်လုံးတစ်လုံးတတိမမှန်ရဘူးခုကရတော့စာရေးကြက်ကြရတာပေါ့ဘာလို့ခက်တုံးရတော့စာမရှိရင်ဝင်းစာမရှိတဲ့လူရှင်တော်ဆိုဘူးမှမတော့ဘူးမင်းကျော်ကြီးနေရာကနေကွာကျော်ကြီးစားရင်းနေရှိရမင်းဘလူးနေရာကွာဘလူးနေပတ်သက်တဲ့စားကိုကြီးမှရှိရသူကဇာယုတ်ပြောလိုက်တာကျန်တဲ့အတက်ကကိုကြီးနေရာတော့ဟာအတော်လေးရောက်ပြီမင်းတော်နဲ့ပတ်သက်တာပြောစမ်းမင်းဘလောက်တက်တယ်ဒီတော့ကဘလောက်ဒီနည်းနည်းတယ်ဘလောက်ဒီသားရတယ်လဲအဲ့ကိုပတ်သက်တဲ့ဖြစ်အောင်ပြောပါအဲ့ဒီတိုင်းတာကြီးဟိုတော့ကတော့အဲ့လိုယူပေးရတာအခုကိကတော့အများကြီးတက်စားပါတယ်ပတိတိတဲ့ဒါပေမဲ့တက်စားတဲ့အတိုင်းတာမှာတစ်ချိန်မြန်ပြန်လည်လာရင်ဒီအကြီးကြီးလူချင်းလာတယ်ပြန်သုံးရတော့မယ်ဆိုရင်အခုဘက်ကအစင်းလေးရှိအောင်တော့ဒါလေးတွေတော့လူငယ်ကြီးရင်သေးကျင်ပါတယ်ရင်းနဲ့ထားသေးကျင်ပါတယ်နည်းနည်းလေးအကုန်ဝပြီနဲ့ယူထားပါရှေ့ဘိုးဘွားအမွေနဲ့ပေါ့ဆိုတဲ့ပုံစံမျိုးလေးနောက်လူလဲနောက်လူလက်ဆင့်ကပြန်လေလာမှာပါလဲလာတဲ့အချိန်ကျသုံးကြာမဖြစ်မရှိအစင်းသိမဖြစ်လာရင်အခက်ခဲလေးတွေပြည့်တတ်ပါလေဘွားတို့လူရှင်တော်စတဲ့တော့ဆရာကြီးတွေသင်ပေးတာကိုကြပြပန်တိုင်းဆိုတာလူရှင်တော်စအုပ်ကလေးဆရာဆရာပါပါလေးအဲ့ရလေးကိုဆရာအခုကိမှာအာကြီးကျေပြန့်နေအဲ့တော့တဲ့ပါလာဘာတို့ခေကတချင်းနားထောင်ရင်ဟိုကုတ်ကူပြောဖွင့်တဲ့ဟာကိုအောက်ကနေနားထောင်ရတာအလှရှိမှဓာတ်ဆက်တန်ကြရတယ်မင်္ဂလာဆောင်ရှိမှဓာတ်ဆက်တန်ကြရအခုကကြည့်နေတာကြားနေတာမှန်ပြအခုလက်ထဲပါတာဒါပြင်အဲ့ဒါနဲ့ကြည့်မလန့်နေပါနဲ့ရင်းနေရအောင်ပုံနောက်ထဲရအောင်ထည့်ရပါအဲ့ဒီတိုင်းကြလေးတွေပေါ့အဲ့ဒီအတ္တိတရားလေးတွေလည်းတတ်နိုင်ပြီဒီခုနအကြောင်းရာလေးတွေမှာထိုးပြီးတော့ရာသလောက်လေးထိုးထည့်သွားမယ်လို့ဒီကတော့အဲ့လိုရည်ရွယ်ချက်ကလေးသာပြန်ပါလေပြန်ပါလေအဲ့ဒါလေးသမီးဆက်ပြောပြပေးပါဦးအဲ့ဒါသူပိုင်းအာလောလောဆယ်ရိုက်ပြီးတော့ကိုတို့ဒီတကြံမတိုင်ငင်းရိုက်ဆက်တာလေးပိုင်းပြီးသွားပြီအခုဒီနေ့ဆိုရင်ဒါညီလေးတို့ဒီအင်တာဗျူးလေးပြရတယ်ကိုစရိုက်တော့မှာဂျားထဲမှာကိုတို့ကဟိုတကြံကလည်းခံသွားတယ်နောက်ပြီးတော့ကိုလည်းဟို
တခြားရိုက်ကွန်းလေးတွန်တေးကရင်ကျောင်းရွာမှာတွားရိုက်တာဆိုရင်၃လရက်လောက်ပဲရှိနေတယ်တခြားရိုက်ကွန်းလေးနဲ့အဲ့လိုပေါ့တိုက်နေတာလေးလည်းရှိတော့ဟိုကဒါအေးဆေးလောက်ရမှာဟာဆိုခဏလေးပေါ့ရက်ထိုင်နေအခုမှပြန်စမှာဒါကြောင့်မဆိုတော့ကိုယ်ကအဲ့ဆက်နှစ်ပိုင်းပြီးပြီဆိုတာနဲ့တောက်လျှောက်ဒါလိုက်အတက်ဆက်မယ်ဒါလိုက်အဲ့တိန်ကပါဟာတိန်ကပါဆိုတာဘေးဦးတိန်ညွန်နာမည်နဲ့ channel လေးဖွင့်ပေးတာတိန်ကပါအဲ့ channel နဲ့ကိုယ်ဒါလိုက်ဖွင့်မယ်နောက်ပြီးတော့ကိုယ့်ရဲ့ Litter Banking Entertainment channel ကို channel ကမိုးစိုးစင်းအောင်ပြုပါပြီအဲပြောမယ်ဆိုပတ်စံစာဝင်လေးပေါ့အဲ့ channel လေးကလည်းလွန့်တယ်လောလောဆယ်တော့အဲ့ရောက်မှပြောက်ကိုယ်ဆယ်တမကဆယ်ပြားလို့ဆိုတာ12ပိုင်းအဲ့12ပိုင်းလေးကိုအရင်လွန့်မယ်အလားပြည်လာနေကိုနောက်ထပ်တိမ်ဘွားတိမ်အကြောင်းဆိုတာလေးကိုဆက်လွှင့်မယ်အဲ့ channel လေးနှစ်ခုပါပဲလွှင့်မှာပါအကုန်လုံးလည်းဝင်းရညပါပါတိတဲ့လူမှန်ပြလည်းအကုန်ရောက်လာပြပါပါသူသူသူရင်တော့ပြောစရာမလိုတော့ဘူးဘေးဒါလို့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 သူကအမြဲတမ်းကြာရီဘေးကနားမလဲဘူးအားမလည်းမသိဘူးဘေးကကတာနဲ့ပြောတာနဲ့ထိုးတာနဲ့ဒါပဲသိတာဒီခလုတ်ကြီးကြတော့ဖုံးအောင်ကိုရီးယားဖွင့်တာပိတ်တာအဲ့ရလို့ရင်ကျန်တဲ့ယူကျူဆိုတာဟိုတုံးတဲ့မီးကကျွမ်းတယ်ကိုကအဲ့ဒါမလုပ်တတ်ဘူးအဲ့တော့ဒီနောက်ကြခဲ့ပါပြီသူရေလဲတာပေါ့ပုပ်ကူကိုညံမှအဲ့ဒီတုံးတဲ့သားကလာပြီးတော့ဘေးရက်လဲဘေးရက်လဲနားမလဲဆိုသူကလာဖွင့်ပြချောလို့ကိုဘာနဲ့လို့နေရကြောင်မှမသိအဲ့ကြညာလေးတွေကျန်တော့ကျေးဇူးတင်ပါတယ်အဓိကတော့ဘေးရက်ကိုကျေးဇူးဆက်ချင်တာပါအဘူဟန်ပြောပြောတာမဟုတ်ပါဘူးတကယ်ကြီးမားခဲ့ပါတယ်၁၇နှစ်သားအနုပညာလောကကိုစရောက်တယ်အဲ့ဒီကစပြီးတော့အတိမတ်တယောက်ချင်းဒီကနေစုပြရတဲ့တိန်ညွန့်ခဏအားလုံးကအများအတိမတ်ပြုလို့ချစ်ခင်ကြတဲ့ပြည်သက်တည်းဟာရည်ရည်ပြောပြောချင်းစရာကြီးတွေတင်ဆက်ခဲ့တယ်ဒါလေးတွေကိုအတိမတ်ပြုတာပါဒါတော့မကျေစုမခံပါဘူးအဲ့ကျေစုကိုပြန်ဆက်ချင်နေတာပါလှုပ်ရှားနိုင်ဘူးလေပါမလှုပ်ရှားနိုင်လို့စကားမပြောနိုင်ဘူးဆိုတော့ပြီးသွားပြီပျက်သွားပြီအဲ့တော့ပြောနိုင်ကုန်လေလှုပ်ရှားနိုင်ကုန်လေလှုပ်ရှားပြပြရစီဩလို့ပြည်သက်တည်တည်လဲခွင့်တောက်ပါလေအားပေးကြပါဦး